Now, the ခုကကြတော့ကျွန်တော်တို့ဘယ်လိုရလဲ အဲ့မှာကျွန်တော်ပုံမှန်ကတော့ ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာတန်းချက်မှတ်လေးကိုတစ်ချက်ကလေးလို့ရှိရင်ဟောဒီမှာစိုက်ကဲရဲ့တန်းချက်မှတ်လေးရှာရှာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဆွဲသွားတာမျိုးလေးဒါမျိုးလေးတွေလုတ်ပါတယ်အဲ့တော့ဒါကတော့ objectness setting အကြောင်းလေးဖြစ်ပါတယ်